ဆက်မှတ်တမ်းအကြောင်းတော့မလားဟုတ်ကဲ့ခုအကြောင်းထုတ်လိုက်ကာရိုက်တာတစ်ခုပြီးတစ်ခုကိုကိုကိုပြောင်းလဲနိုင်တယ်လို့ထင်တာပေါ့နော်ဘာလို့လဲဆိုတော့အရှိမဆိုလဲဂျမ်းပုံဂျမ်းပုံမှာဆိုလဲအရန်ကိုတိရမလားဆက်ဆက်လူနှစ်ပူးပြီးတော့လေကိုရဲမကိုရဲလိုက်ကြိုက်ရတာအဖေတက်ပြမှာကြာတော့ចောင်းဆရာမဆိုတော့အရန်ကိုတည်ငိမ့်တာတည်ငိမ့်ပြီးတော့အဲ့လိုရင်းကျက်တဲ့ဆရာမတယောက်လိုမျိုးတော့တရုတ်ဆောင်တာပေါ့ဟုတ်ညီမနာမည်ရင်းမိတ်ဆက်မယ်နော်ညီမနာမည်ကတော့ဖြိုးတန်နာချိုပါညီမကအခုဖြူအောင်တက်ဂရက်မှာဆီယမသစင်တွေနေရနေပါဝင်တရုတ်ဆောင်ထားပါတယ်အာဒီဆက်ကလေးမှာပါဝင်ဖြစ်တာကြတော့ညီမတို့ကထုံးစံနိုင်ပေါ့နော်ဒီစီးရီးယားဘဲကားပဲရိုက်ရိုက်ပေါ့ညီမတို့ကကတ်စတင်လုပ်ရတယ်ပေါ့နော်အဲ့ဒီကတ်စတင်ထဲမှာမှဒါသူတို့သဘောကျလို့ညီမကိုဒီဆီယမသစင်တွေနေရကိုရုံရုံချီချီနဲ့ပေးရထားလို့ပေါ့နော်ဟာအားရလိုက်ကြဆက်မတန်ကြောင်းတော့မလားဟုတ်ကဲ့သူ့အကြောင်းထုတ်လိုက်အဲကြိုးစားခဲ့ရတဲ့အပိုင်းအကြတော့ဟိုညီမဒီចောင်းဆရာမပေါ့နော်ညီမအမှန်တိုင်းပြောရင်သူများနဲ့မတူချင်ဘူးပေါ့နော်သူများနဲ့မတူချင်ဘူးဆိုတာတချို့ចောင်းဆရာမတွေကကြတော့အရန်ကိုအေးပြီးတော့ကွာအရန်ကိုတည့်အမှအဲ့လိုအရန်ကူးစားအဲ့လိုပုံစံမျိုးဖြစ်တယ်ပေါ့နော်ညီမကြတော့အဲ့လိုဖြစ်ချင်မဖြစ်ချင်တော့ညီမဘယ်လိုလုပ်လဲဆိုတော့ညီမ6ရန်းတော့อ่ะပေါ့နော်6ရန်းတော့ညီမရဲ့ဆရာမတယောက်ရှိတယ်အဲ့ဆရာမရဲ့ item ကိုညီမပြန်ပြီးတော့ယူလိုက်တာပေါ့ဘာဖြစ်လို့လဲဆိုတော့6ရန်းတော့ဘာဖြစ်လို့မှတ်မိတာလဲဆိုတော့ညီမတို့ကွာတဒံမီတဒံတက်လာတာဟုတ်တယ်ဒါပေမဲ့အဲ့လိုဆီယမတိုင်းကတော့နည်းနည်းကွာဟိုမျက်နှာတီကြတယ်အဲ့လိုတီကြတယ်ဆိုတာဘာကြောင့်လဲဆိုတော့ចောင်းတိုင်းနည်းနည်းအဲ့ဒါမှဆီယမကို respect ရှိမှလေအဲ့လိုဆိုဒါပေမဲ့အဲ့ကိုရန်တော့ဆီယမဘာလို့မှတ်မိလဲဆိုတော့အဲ့ဆီယမကအငြင်းနဲ့လေရုပ်ကလည်းတီတီတို့လားပြီးဝင်သူ့လည်းညီမတို့ကနာမည်ပေးထားတာဟိုကျုံမငေးဆိုပြီးတော့လေကျုံတော့မငေးနဲ့ငေးတာလည်းရိုက်မယ်ဆိုတာကြီးပဲဆိုတော့အဲ့ဒါနဲ့အဲ့ဆီယမရဲ့ item ကိုအရင်ကြိုက်တယ်ညီမတို့ကိုရန်ဒီကန်းမှာဆိုတော့အဲ့လိုမျိုးဆိုတော့အဲ့ဆီယမရဲ့ item အမှုချင်းကိုကြိုက်လို့အာသူ့ရဲ့ပုံစံအတိုင်းပဲအဲ့လိုပြန်ပြီးတော့ဟိုဟာ copy လုပ်ထားတာပေါ့နော်ပြီးွားရင်ဟိုညီမအဲ့ကားထဲမှာကြာတော့ညီမအဲ့လိုသပင်နေလဲတော်တော်လေးပျက်စီးခဲ့ရသပင်နေကလည်းအမဲမဲဆိုးရတာဟိုညီမတို့ကကြောင်းဆရာမလေးဆိုတော့လေအဲ့လိုမျိုးဆိုတော့သပင်နေလဲတော်တော်ဟိုဖြစ်သွားတယ်ဘာလို့ဆိုညီမအရှိတစ်ခေါက်ကသပင်ကခဲအောင်မှအမဲပြန်ဆိုးလိုက်တော့သပင်နေလဲပျက်စီးတယ်ပြီးွားရင်အဲ့မှာကြတော့ဆဆဦးဆုံးမှာအရန်ပိန်လို့ပေါ့နော်ကိုကြည့်ကြည့်လိုက်တာဆီယမ်မအရန်ပိန်နေတော့သဘောမကျလို့သဘောမကျဘူးပေါ့နော်အဲ့တော့နည်းနည်းပြည့်အောင်ဆိုတော့လေးချိန်ခန်းနေပါလေလုံးဝမလုပ်တော့ဘူးမလုပ်တော့ဘဲနဲ့အဲ့လိုအစားတွေစားတယ်အစားစားသမျှဘဲမှမထောက်ဘိုက်ကလေးပဲထွာလာအဲ့လိုမျိုးဆိုတော့ဒါမှလည်းတွေးကြည့်လိုက်တယ်ပေါ့နော်အရင်တော့ဆိုလဲကျောင်းမှာကျောင်းဆီယမ်မတွေကအဲ့လိုဘိုက်ကလေးဟိုနငယ်လေးလေးတည်မလားအဲ့လိုလေးတွေဆိုတော့အော်လို့ဘာပဲပြောဘိုက်ထွက်လို့ထွက်ပါစေကွာလို့နည်းနည်းပြည့်ချင်တာကွာဘာဖြစ်လို့လဲဆိုတော့ညီမအိမ်မှာတကားလုံးကဟိုចောင်းဆရာမဆိုတော့ဗမာဝတ်စုံလေးပဲဝယ်ရတာလေအဲ့လိုဆိုတော့နည်းနည်းပြည့်ချင်တော့လုံးဝလေးချင်ငန်းနေလဲဖြတ်ပြက်လိုက်တယ်ဖြတ်ပြီးတော့အဲ့လိုနေရောညဆိုလဲအိမ်ခန်းနေမုတ်တွေလဲထိုင်စားအဲ့လိုပြည့်ချင်တော့လေအဲ့လိုမျိုးလေးတွေတော့လုပ်ခဲ့ရတယ်ပေါ့နော်ဟုတ်အဲစိတ်တိုင်းကြတယ်ဘာလို့လဲဆိုတော့စိတ်တိုင်းကြတယ်ဆိုတော့ညီမကာရက်တာကိုတော့ဟိုသဘောကျတယ်ပေါ့နော်သဘောကျတယ်ဆိုတာညီမကာရက်တာတစ်ခုပြီးတစ်ခုကိုပြောင်းလဲနိုင်တယ်လို့ထင်တာပေါ့နော်ဘာလို့လဲဆိုတော့အရှိမဆိုလဲဂျမ်းပုံဂျမ်းပုံမှာဆိုလဲအရန်ကိုတိရမလားဆက်ဆက်လူနှစ်ပူးပြီးတော့လေကိုရဲမကိုရဲလိုက်ကြိုက်ရတာပြီးွားရင်အဲ့ဒီကောင်မျိုးလုံးမှလည်းနှကမ်းမှမာနာဆိုလဲညီမအရှိမဖန်နေအရင်ဦးဆုံးတေးဥဆောင်ခဲ့ရတာဟုတ်အဲ့ဖန်နေလုတ်ခဲ့ရတယ်လုတ်ခဲ့ပြီးသွားမှညီမကိုရုံးကညီမတို့ဒီ forever group ကနေပြီးတော့ကျောင်းကြီးကြီးနဲ့ညီမအိုဂျီရောသူမှာဝေဝေဆိုပြီးတော့ character သူတို့ကချိန်မိလိုက်တယ်။အဲအဲ့ဒီခေါက်လဲအမှန်တမ်းပြောဂျေဆုတက်တယ်။ဘာလို့လဲဆိုတော့ညီမတောက်လျှောက် van နေပြီးပဲလှုပ်လာခဲ့ရတာဆိုတော့အဲ့ဝေဝေမှာဆိုလဲဝေဝေလျှောက်အားပေးကြတယ်။အမြဲတမ်းဟာဝေဝေတို့မလာသေးဘူးလားဝေဝေတို့မလာသေးဘူးလားဆိုပြီးတော့အဲ့တုန်းကဆိုလဲပြောရတယ်ပေါ့နော်။အခုကျတော့လဲနောက်ထပ် character တစ်မျိုးပေါ့နော်။ဆီယမ်မအဲ့လိုရုပ်တီတီနဲ့သိတယ်မလား။ចောင်းသားတွေញញနာနဲ့လန့်အောင်လန့်နေရမယ်။အဲ့လို character မျိုးပြီးွားအရန်ကိုတီញញအောင်လဲလုတ်ထားရတာပေါ့နော်ဘာလို့လဲဆိုတော့ညီမရဲ့အပြင် character ကကြတော့ဂျီဟောသူကဝူဝေနေတဲ့ပုံစံနဲ့ဟိုအဲ့လိုဆိုတော့ညီမကဒီအဖေတက်ပြမှာကြတော့ចောင်းဆီယမ်မဆိုတော့အရန်ကိုတီញញတာတီញញပြီးတော့အဲ့လိုရင်းချက်တဲ့ဆီယမ်မတယောက်လိုမျိုးတော့တရုတ်ဆောင်တာပေါ့ပြည့်ပြည့်နေလို့မြင်တယ်ဘာဖြစ်လို့လဲဆိုတော့ညီမငငယ်လေးတည်းကပေါ့နော်ဟိုသူများတွေကတော့ဟိုဘယ်လိုပြောမလဲငငယ်လေးတည်းကနုပညာဝါသနာပါတယ်ဘာညာဆိုပြီးတော့ပြောမယ်ပေါ့နော်ဒါညီမအရင်တော့ကကြတော့ moral ဝါသနာပါခဲ့တာဟိုအနုပညာကိုအဲ့လောက်ကြီးကိုဖြစ်လောက်မှငါဖြစ်လောက်မှမထင်ဘူးဆိုပြီးတော့ထင်ထားတာညီမတော့အိမ်မှာအမတယောက်ရှိရလေအမကကြတော့အနုပညာကိုရမ်းဝါသနာပါတာကိုကကြတော့အဲ့လိုကွာဆရာမဖြစ်ချင်တာသိလားအဲ့ဒါကြောင့်မို့လေဆီယမ်မဖြစ်ချင်တာဒါပေမဲ့ညီမနှစ်ယောက်က cross ဖြစ်သွားတယ်သူကကျောင်းဆီယမ်မဖြစ်သွားတယ်အိမ်မကဟိုပရီစကူးဖွင့်ထားတာ哦အဲ့လိုဆိုတော့
ตัวจ้องเสียมาผิดตัวเลยกูอนุปัญญาตมาผิดตัวเลยไอ้ไอ้หลุမျိုးซอกูวาทนาปาได้หาผิดแค่ปูล่ะผิดแต่ด้วยญาม่าอะเย็นตรงอ่ะแหละงงๆตรงอ่ะส่วนไอ้หลุสามาตัดแต่ดูดิส่วนไอ้ขอพี่รอดิลาซาเต็มเมจินโหบาลาဆိုပြီးတော့ไอ้หลุกาจีกาวไอ้หลุမျိုးเนี่ยซะไอ้หลุเต็มเมดาซอนกูเนี่ยแหละดิจ้องเสียมาวาทนาปาแค่ดาဆိုတော့ญาม่าด้วยก็တော့ดิคาแรคเตอร์กวัตติเวหลุผิดแหละအဲဘလို့တုံးချခဲ့ရလဲဆိုတော့အမှန်တမ်းပြောရအောင်မူဂျိုနဲ့ညီမတို့ဒီစေတန်းနဲ့ကြတော့မတူတော့ဘူးပေါ့နော်မူဂျိုကြတော့ညီမတို့ဟာကြတော့ညီမအဲ့မှာတခါလေးကြာရင်အိမ်ကအမအကျောင်းကဟိုဘက်ဒီဘက်ခွဲထားတာကိုဟိုဘက်မှာကြတော့ home school ဆိုပြီးတော့တသက်ရှိသေးတယ်လေအဲ့ပြီးွားတော့ဒီဘက်မှာညီမတို့အိမ်မှာကြတော့မူဂျိုဆိုတော့အဲ့ဒီမူဂျိုမှာကြတော့ညီမတို့ကခလေးတွေကိုအဲ့လိုတင်ယူပုံနည်းရကြတော့တမျိုးဖြစ်သွားတာပေါ့နော်ခလေးတွေကိုမရိုက်ရဘူးမစူရဘူးအဲ့လိုမျိုးတွေပေါ့နော်ဒါကကြတော့ညီမတို့က2000ခုနှစ်ကကျောင်းဆရာမကိုပြန်ယူထားတာဆိုတော့အဲ့လို things ကတော့တိတ်တော်မတူဘူးပေါ့နော်ဒါပေမဲ့အဲ့လိုဆရာမရဲ့ item အမှုချက်နေရတော့အိမ်မကလည်းခလေးတွေထိန်းနေရတာဆိုတော့အရင်ကြီးတော့ဟိုမှာဖြစ်ပါဘူးအဆင်ပြေပါတယ်ဒီကျောင်းဆရာမအင်းနှိစက်တယ်ညီမအနုပညာအလုံးလောက်တာဘယ်လိုပြောမလဲ6နှစ်အခုဆို7နှစ်ထဲလည်းရောက်သွားပြီပေါ့နော်ဒါကဟိုတရုပ်ဆောင်တရုပ်ဆောင်ပေါ့နော်ညီမဟို modeling တော့မပါသေးဘူးပေါ့အဲ့ဒီဟာဆိုတဲ့အချိန်မှာ6နှစ်ကျော်မှမှညီမပထမဆုံးဒီ leading roomရတဲ့အတွက်ဝမ်းလဲဝမ်းတာတယ်ဒါမဲ့ဟိုဘယ်လိုရောမလဲအရင်သူများတွေလိုတော့ဟိုအတိုင်းမသိဝမ်းတာတာတွေဘာလို့တော့ညီမအဲ့လိုမျိုးကြီးတော့မပြောတတ်ဘူးပေါ့နော်မှန်တယ်ပြောဝမ်းတာတယ်ဟိုကိုကိုကိုလည်း appreciate ဖြစ်တယ်ပေါ့နော်ဒါမဲ့အဲ့လိုပေါ့ဟိုဘယ်လိုအခုမှတကားပဲဆိုတော့လေနောက်လဲဘယ်လိုတွေလာအောင်လဲဆိုတာလည်းမသိသေးတော့လေဟိုလိုအရင်ကြီးအဲ့လိုပျော်ပြီးအဲ့လိုဖြစ်တဲ့အထက်တော့တိတ်တော့မပါဘူးပေါ့စိတ်ထဲမှာညီမကအမှန်တိုင်းပြောရင်အလုပ်တစ်ခုလုပ်ရင်အလုပ်ကိုအလုပ်လို့ပဲအဲ့လိုပြည်ပြင်းမဟုတ်လှုပ်ချင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ညီမတို့အနုပညာနဲ့ပတ်သက်လို့ညီမအချိန်နောက်ကျခဲ့တာမရှိဘူးပေါ့နော်ညီမအမြဲတမ်းအနုပညာကိုကိုအလုပ်တစ်ခုဒီအနုပညာမှာမဟုတ်ဘယ်အလုပ်ပဲလုပ်ပေါ့နော်အလုပ်ပေါ်ကို respect ရှိတယ်အဲ့လိုမျိုးပြီးွားရင်အဲ့လို shooting က production ဖွဲ့နေတယ်လေညီမအဆင်ပြေအောင်ပေါင်းနေအကုန်လုံးနဲ့ပျော့ပျော့ရွှင်ရွှင်နေတယ်ပြီးွားတရုပ်ဆောင်နေတဲ့အစားအလုပ်ပျော့ပျော့ရွှင်ရွှင်နေတယ်ပေါ့နော်အာတခါလီကြာတော့လေအဲ့လိုတွေးကြည့်တယ်ပေါ့နော်ငါဒီလိုမျိုးနေတယ်ဘုံထိုင်ဘုံကြောင့်ပဲငါ leading role တွေပါတယ်မပေးတာလားမသိဘူးပေါ့ဒါမှမဟုတ်လေညီမမျက်နှာငိုရဲရလေမာတာဟိုမာတယ်ဆိုတာညီမတို့တော့ model ကနေစတက်တဲ့သူတွေဖြစ်တဲ့အတွက်ကွာ miss လည်းမဟုတ်ဘူးညီမတို့ model ကွာ model ဆိုတော့ညီမတို့မျက်နှာကျော်ကတော့ဒီလိုမျိုးပဲလာရယ်ကွာဒါပေမဲ့ညီမအမှန်တိုင်းပြောရင်ကွာ character တော်တော်များများကို challenge လုပ်ချင်တယ်တိအမှန်ဒီဆီယာမမမဟုတ်ဘူးနောက်ထပ်အဲ့လိုခက်ခဲမဲ့ဟာမျိုးတွေကွာအရန်ဇက်ကောင်ကြီးရဲ့ဟာမျိုးတွေအဲ့လိုလှုပ်ဖူးကြည့်ကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒါလည်းတိအမှန်တရားယုံကြည်မှုရှိမှာပေါ့နော်ကို तू ကဟိုမှာဖြစ်ဘူးအဆင်ပြေလောက်မှမထင်ဘူးပြောပြီးတော့ကွာတိအမှန်မတင်မလုပ်ပေးပဲနဲ့မလုပ်ကြသေးဘူးကွာดูမြင်မဲမြင်ရသေးတယ်အဆင်မပြေတော့ဘူးဆိုပြီးတော့အဲ့လိုမျိုးဖြစ်စေခြင်းဘာဖြစ်လို့လဲဆိုတော့ညီမအနုပညာနဲ့ပတ်သက်လို့ကိုအကိုအလုပ်ဖြစ်တဲ့အတွက်ညီမအလုပ်မှာအရာအလုံးအဆင်ပြေအောင်နေတယ်ဥပမာအခုဆိုရင်လည်းအကတွေကွာအကဆိုလည်းညီမအကတင်တဲ့နေတက်တယ်ပြီးွားရင် action ဆိုရင် action ဆိုရင်လည်းကိုလုပ်ကိုလုပ်တတ်ရမယ်ဆိုပြီးတော့ညီမ action တင်တဲ့နေလည်းတက်တယ်ကွာအဲ့လိုမျိုးပေါ့အနုပညာမှာဖက်ဖက်ကပြေဆောင်လို့တော့ညီမကိုတော့ဖြည့်ဆည်းထားရပေါ့နော်ဒါပေမဲ့ဟိုဒါပေမဲ့ဒါတွေကကြတော့ producer တွေ writer တွေကြိုက်မှကိုကဖြစ်တာလေအဲ့လိုဆိုတော့ညီမအရင်ဟိုပြီးွားတော့ကိုအရင် pressure မပေးဘူးပေါ့နော်ဘာလို့ဆိုတော့ pressure ဝင်ဝမ်းစိတ်ကမပျော်တော့ဘူးလေအဲ့တော့ညီမအမြဲတမ်းပျော်ပျော်နေတတ်တာအမတို့လည်းသိပါတယ်အဲ့လိုလူမျိုးဆိုတော့ကို pressure မပေးဘူးရတယ်သူတို့ခေါ်တုံးလဲရတယ်ခေါ် तू ကဟိုမှဖြစ်လို့အဆင်မပြေဘူးဆိုလဲရတယ်မတုံးတဲ့ကိစ္စမရှိဘူးအဆင်ပြေတဲ့သူကိုခေါ်တုံးလိုက်မယ်အဲ့လိုပဲတွေးထားဒါကအမှန်တိုင်းပြောရင်ဇလန်ဟိုမှအစပဲရှိသေးတာ哦နောက်ပိုင်းကျရင်ဒါဆီယမရဲ့drama ဘိုင်းနေလာလိမ့်မယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့မှာဆိုလဲညီမအကောင်းဆုံးစူးစမ်းထားရပေါ့နော်စူးစမ်းထားတယ်ဆိုတာကိုယ့်ရဲ့ပထမဆုံး leading role လည်းဖြစ်တယ်အဲ့လိုဆိုတော့ငါဘယ်လိုလုပ်ရမလဲငါဒီနေရာမှာဘယ်လိုခံစားရမလဲဆိုတော့ခံစားချက်မျိုးတွေကိုလည်းထည့်ထားရပေါ့နော်ဟိုလိုပြီးသွားရင်လူမိဘနဲ့သားသမီးမြတ်တာလိုမျိုးလေးတွေပေါ့နော်အဲ့လိုတွေလာမှာဆိုတော့ညီမအများကြီးစူးစမ်းထားရပေါ့ဘယ်လောက်တောင်များလဲဆိုရင်အဲ့လို shooting ဟိုမှာညီမတို့ရိုက်တာပင်းတရမှာ哦 shooting အရန်အေးတာကွာအဲ့လိုအေးလဲမနဲ့ဆိုရင် makeup ကို9နာရီခွဲလောက်ထားလိုက်ရတယ်လိန်မိသွားရင်အဲ့လို shooting ကို9နာရီရောက်ဆို9နာရီခွဲလဲညီမရအောင်ထားတယ်ထားပြီးသွားလဲအဘိကတ်သွားလိမ့်နေလိမ့်ပြီးသွားတာနဲ့ shooting မှာဆိုလဲ on scene ပေါ်မှာ director ပစီမဟုတ် sorry ပစီနော်ညီမဒါပစီရဲ့ညီမ nickname ဖြစ်နေလို့ဟာပစီရောဗမာလဲမရောက်သေးဘူးလားဆိုတာဘတော်မှပြောရစရာမရှိဘူးဒါညီမရဲ့အလုပ်ပေါ်ထားတဲ့စီကံပေါ့နော်
อ่าโหโหเบยตั้วเปียมีแลโหยောက်ตั้วบีล่ะดียောက်ตั้วบีล่ะญาม่าบ่รอมาไม่ชี้แกอูปอเนาะญาม่าถ้าญาม่าไอ้อลุบปอมาถ่าได้ respect ปอเนาะอะไรเจ้าหมดแลญาม่าดีโลမျိုးลีดิมรู้เนี่ยให้ยากแก่ได้โลเทนน่ะปอเนาะเอออะกาวแท้ปอเลยโลเวပြောออกมาปอเนาะบาพลุแลสรเอาญาม่าแลจู้ซ่าแก่ได้ก้าบ้องนี่แลมะแก่บีปอเนาะมะแก่บีสรอคือดาปฐมาอู้ซงยากได้ด้วยไอ้ปฐมาอู้ซงยากได้เนี่ยมาแลญาม่าคาแรคเตอร์ติติชะชะโอလောက်တာပေါ့နော်ဘာဖြစ်လို့ဆိုညမဘလောက်တောင်ညမဒါဒီကားမရမဟုတ်ဘူးဒါညမအချင်းဖြစ်နေအမြဲကိုလုံးမဲ့အလုပ်ပေါ်ကိုဒါအမြဲစူးစမ်းကျင်တဲ့စိတ်ရှိတယ်ဟိုမှာတယောက်ယောက်ကမခံကျင်စိတ်ပြောရင်တော့မှအဲ့ဒါကိုရအောင်စူးစမ်းအဲ့လိုလူမျိုးဆိုတော့လေညမအရှိမဆိုလဲအဲ့လိုပဲပေါ့နော်ဘယ်ကားပဲရိုက်ရိုက်ဒီနေ့ဒီနေ့ရိုက်လို့ပြီးသွားရင်မှရှူတင်မနဲ့အစိုးထားရဲထပြီးသွားရင်9နိုင်လောက်မှပြီးတယ်ပြီးသွားလို့ပြန်လာမလားအဲ့ဒီပြန်လာခံလေးကိုပြန်လာလို့ဟိုမှာတငယ်ချင်းတွေအခန်းသွားလဲမယ်ဆိုရင်တော့မှမလဲခင်မှာညမရဲ့မနဲ့ပြန်ရိုက်မယ်ဆင်းကိုညီမကြိုးပြီးဖတ်တယ်အဲ့ဆင်းစီနေရကြပြီဆိုတော့ ਨੇ အဲ့လိုမျိုးဟိုစကေဂျူးကြပြီဆိုတော့ ਨੇ ညီမတခါတယ်ဖတ်တယ်ဖတ်ပြီးသွားရင်ငါမနဲ့မနဲ့အဲဒါဒီနေရာဒီနေရာငါဘလို့လေးတရုပ်ဆောင်ရင်ကောင်းလဲဆိုတော့အုံနောက်ကကြိုးပြီးတွေးထားအဲ့လိုတွေးပြီးသွားရင်မနဲ့ကြရင်အဲ့ကိုတွေးထားခဲ့တဲ့ဟာထက်ပိုကောင်းထပ်ပြီးပြန်စဉ်းစားတယ်အဲ့လိုမျိုးတွေပဲညီမကြိုးစားခဲ့တာဆိုတော့ကိုတော့ဂုံးယူတယ်စူးစမ်းကျင်တဲ့စိတ်ရှိလို့